ตะกูละยี่จอเดตงเยตางตงละ48คนนี่กုံซงเดเยบอดินี่48คนนี่กုံตวาบิเอ่นักกินจารอ1349คูอูตะกูละพี่จอเตยะนิสันเตยะ1349อสะซงเย1349คูนี่อสะซงเยมาตะกูဖြစ်နေတဲ့အတွက်ลาพี่ก็เลยจ้อနေပြန်တော့ไอ้ดิตะกูละพี่จอเตยะฮะอูตะกูละพี่จอเตยะนิสันเตยะလို့ခေါ်တဲ့နက်ပြန်ဆိုတစ်နှစ်အသက်ကြီးတော့မယ်1348နောက်တော့လာပြီကျော်3ရက်နောက်ဆုံးရက်ခရစ်1989 AB ဒီနေ့16ရက်လိုင်မာစီ9ချိန်မြောက်အတာပင်းကြံနေ့စဉ်မွန်းလွဲ2နာရီမှ3နာရီဟောနေကြဝိကရဝိပဿနာတရားပွဲစဉ်အောင်အရဟံဂုံတော်နဲ့ဖွင့်ရအောင်အရဟံနတ်လူမြတ်မာနတ်လူမြတ်မာကောင်းစွာဥတ္တယပူဇော်ထိုက်သောဘုရားသခင်ကိုဘုရားသခင်ကိုညီညွတ်မြတ်တို့ဤခိုးပါဤဖုရားအရဟံဤလေသာယံကောလံချင်းမုန်းတော်မူနိုင်စွမ်းသောဘုရားသခင်ကိုဤညောမြတ်တို့ဒီခေါ်ပါဤဖုရားအရဟံသူတပါမတိအောင်ဘကောင်းမှုပြုလုပ်ဖို့လုံးုံစိတ်ခွေရာကြည်တော်မမူသောဘုရားသခင်ကိုဤညောမြတ်တို့ဒီခေါ်ပါဤဖုရားဤတိပိသောဘဂဝါအရဟံအရဟံဝတ္တသောဘဂဝါအရဟံတံကရဏံကိသာမိအရဟံတံသီရသာနမာမိအရဟံမေဒုက္ခံတေတုအရဟံမေသီသေးတိတ်တုဝဗျာသဗ္ဗအဘိဓိမာကြောစဉ်ရှာမဟာစီဆရာသခင်ကျေးဇူးရှင်အားဤညောဘွားညောတော်ကြောပါဤဖုရားမနေ့တုန်းကဟောလက်ကမိဂရာဝုံပေစဝက်ကြီးယောဂီတွေနဲ့မိဂရာဝုံပေစဝက်ကြီးယောဂီတွေကိုဗုဒ္ဓမြတ်စွာဘုရားပြောတာကအမတ္တမတိကရံငါနိဗ္ဗာန်ရခဲ့ပြီအဟံမနုဿနာမိအာမံအဟံဓမ္မံဒီသိတိငါသင်ပေးမယ်သင်ပေးတဲ့အတိုင်းကျင့်ရင်အမျိုးကောင်းသားအမျိုးကောင်းသမီးတွေမျော်မှန်းတဲ့မေတ္တရာဘုံရနိဗ္ဗာန်တရားကိုဒိဋ္ဌိဝရင်ဓမ္မေမသိမိခုဘဝမှာရပြီဝိရိတ္တထချမ်းချမ်းသာသာနေကြရမယ်အဲမြတ်စွာဘုရားနိဗ္ဗာန်ရလာခဲ့ပြီတဲ့နိဗ္ဗာန်ကိုရခြင်းရဲ့အစဉ်ဆိုရအောင်စာရွက်ကလေးကြည့်မြတ်ထိတ်မှာသီလဝိတုဒ္ဓိသီလဝိတုဒ္ဓိအဲငါးပါးသီလရှင်းပါးသီလကိုရင်ကိုရင်တို့ရဲ့သီလယဟန်ယဟန်တို့ရဲ့သီလပြည့်စုံရင်သီလဝိတုဒ္ဓိသီလစင်ကြယ်ပြီအဲဒါပြီးဝိပဿနာကျင့်မိဂရာဝိပဿနာကျင့်ရင်စိတ်ဓာဝိတုဒ္ဓိစိတ်စင်ကြယ်စေစင်ကြရတဲ့တခါတဲ့သို့တိနာမရူပပရိစ္ဆေရဉ္ဇံနိပိစီယပရိကဟဉ္ဇံသုံးတမန္တနာဉ္ဇံလေဥရိယဘယဉ္ဇံမဟာပင်ကဉ္ဇံ၆ဘယဉ္ဇံကောနိအာရိနဝဉ္ဇံရှင်းနေပြီရာဉ္ဇံကောမုံစီတုမြတာညံတဆေပတိသင်္ခာညံစေတိသင်္ခာရုပ္ပခာညံစေနိဥဋ္ဌာဏဂာမိနိညံစေသုံးအနုရောမညံစေလေးကောတရဘူညံ
သေငါမေညံသေငါမေညံပူညံနိဗ္ဗာန်အဲ့ဒီနည်းနဲ့နိဗ္ဗာန်ကိုရခဲ့တာတဲ့အဖျားဆိုပြီးပြောတာအမတမရိကရံငါနိဗ္ဗာန်ရခဲ့ပြီနိဗ္ဗာန်ရဲ့အချိန်မှာမေ့ဆေငါဟိုးရှိသေးတယ်ဩမေ့ပေါ်နိဗ္ဗာန်ရခဲ့ပြီလို့ဆိုလိုတာငါဘုရားဖြစ်ပြီးမေ့ပေါ်နိဗ္ဗာန်ရခဲ့ပြီငါတင်ပြီးမင်းတင်ပြီးတဲ့အတိုင်းကြည့်ရင်အမျိုးကောင်းသားတွေမျောမှန်းတဲ့အမျိုးကောင်းသမီးတွေမျောမှန်းတဲ့မေဘုံနိဗ္ဗာန်ကိုဘုရားမသိခင်ရပြီးချမ်းမြမ်းသာသာနေနိုင်မယ်ဘယ်သက်ကြီးရမယုံပါဘူးတဲ့ကိုနိညာဥပပါတိအမနာအတ္တိတို့မယုံဘူးတရားရမင်းသားဘွားမြင်ပြီးသားကလက်ညှိုးတစ်ချောင်းထောင်ဖျားဖြစ်မယ်လို့ယတိပြဟောခဲ့တဲ့ဗေဒင်ပုံနှံတွေ6နှစ်ဘုရားအလောင်းတော်ကျင့်စဉ်ကြီးကိုယ်တိုင်မြင့်မြင်တွေ့ပြီးဗေဒင်နဲ့မြင့်မြင်နဲ့ချိန်ထိုးကြည့်လိုက်တဲ့အခါကျတော့အခုလိုအေးအေးချမ်းချမ်းသွားလာစားတော့နေတဲ့အခါကျမှဘုရားဖြစ်စေစေရဲ့ပင်မခံကျင့်တုံးကဘုရားမဖြစ်ဆိုတာမမဟုတ်နိုင်ဘူးအဲ့လိုမြင့်မြင်ကိုသုံးသပ်သူတို့ရဲ့အစဉ်အလာဘေးရင်ကိုမျက်ွယ်ပြုပြီးမယုံကြတာပဲအဲ့တော့ဘေးရင်ကိုဘေးရင်ဆရာတော်မယုံဒါကောက်ချက်ကတဏိယမှာမြတ်စွာဘုရားအင်္ဂုတ္တရနိကေတိက္ခာနိပါဒပါဠိတော်တဏိယမှာဟောတာတွေဖုံးထားမှာကောင်းတဲ့အရာ3မျိုးရှိတယ်ဘေးရင်ပညာရဲ့ဒိဋ္ဌိတို့ရဲ့တရားရဲ့အမျိုးသမီးတွေရဲ့ရှုပ်ဝဲတဲ့နဲ့ကိုယ်ငါအစိတ်ပိုင်းရဲ့ဒီ3မျိုးဖုံးထားမှကောင်းတယ်။ဖုံးထားမှကောင်းတဲ့အရာ3မျိုးမှာဘေးရင်ပညာပါနေပြန်တယ်။ဒီမှာလည်းဘေးရင်ကိုဘေးရင်ဆရာကိုယ်တိုင်တောင်းမယုံ။ဒီနှစ်ခုပေါင်းစပ်လိုက်တဲ့အခါကျတော့ဘေးရင်မေးစရာမလိုပါဘူး။ကိုယ့်အကြောင်းကိုယ်အသိဆုံးပါပဲ။စံမွေးပဲအောင်မယ်မအောင်ဘူးသိခြင်းရဲ့ကိုယ်အတန်ပြတ်ထန်းလာတဲ့ဘာသာရက်တွေကြည်လားမကြည်လားကိုယ့်အကူပြန်စဉ်းစားကြည့်မကြည်ဘူးဆိုရင်ဘေးရင်မင်းမင်းနဲ့စံမှုပဲမအောင်မှန်သေးရတယ်ပြတ်ထန်းလာတဲ့ဘာသာရက်တွေကြည်ကြည်ပြုံပြုံအကုန်လုံးတိမိခေါင်းမိရှိထားတယ်ဆိုဘေးရင်မင်းမင်းနဲ့စံမှုပဲအောင်မှန်သေးရတယ်ဒါကိုယ့်အကြောင်းကိုယ်သိတာပဲဝမ်းချုံရင်ဝမ်းနှုတ်စေသာဝမ်းသွားတာပေါ့ဘေးရင်ဆရာမင်းနေဆရာလို့သေးသလားဝမ်းသွားရင်ဝမ်းတန်တဲ့စေတော့ပျောက်တာပဲဘေးရင်ဆရာမင်းနေဆရာမလိုပါအဲ့တော့ဘေးရင်ကိုဘေးရင်မယုံဘူးဆိုတဲ့အချက်ဒီကြမ်းမှာကြားပြပြီးပြောရအောင်မယ်ဘေးရင်မှာတော့ကမင်းတားနဲ့သမီးအကြောင်းပြုပြီးတည်ယူနိုင်ငံမှာသာသနာရောက်သွားတယ်အဲ့ဒါကအမြတ်စွာဘုရားပြိဋ္ဌိမှာစာမြင်နှစ်ပေါင်း300ကျော်လောက်တိယနိုင်ငံသာသနာတည်တံပြန်ပွားပြီးမြတ်စွာဘုရားပြိဋ္ဌိဗံဇံပြီးနှစ်ပေါင်း900ကျော်600ဝန်းကျင်မှာဓတ္တာဆိုတဲ့ဒဂမုကရှင်ဘရင်ဖြစ်သွားတယ်ရှင်ဘရင်ဖြစ်တော့သူ့ပါဆိုတဲ့အမိကိုယူရဲဒီဓတ္တာဒဂမုကဒဂမုဓတ္တာဆိုတဲ့ရှင်ဘရင်ရဲ့တကားဆောင်ရတယ်လူအဲဓတ္တာရှင်ဘရင်တကားဆောင်နေတဲ့တကမှုအဖြစ်တုန်းကလက်ရှိရှင်ဘရင်ကတိတ်တာအဲတိတ်တာဆိုတဲ့ရှင်ဘရင်ဟာတော်တော်အပြောင်းအလောင်းဝါဒနာပါတဲ့တကမှုဓာတာကိုသူ့ရှင်ဘရင်ဝတ်ဆောင်ပေးရာဇမဏိမမအနေခိုင်းတကမှုဓာတာရဲ့တကမှုဝတ်ဆောင်ကိုရှင်ဘရင်ကိုယ်တိုင်ဝတ်တကားမှဆောင်ညီလာခံကျင်းပါတဲ့အချိန်ဝန်ကြီးဝန်ကလေးဝန်ကြီးဝန်ကလေးတထေးတွေညီလာခံသဘင်မွဲဝတ်လာတဲ့အခါတကားကစောင့်တကမှုတစ်ပြည့်နဲ့အယောင်ဆောင်ရှင်ဘရင်ဓာတာကိုတကယ့်ရှင်ဘရင်အမှတ်နဲ့ရောက်လာတဲ့ဝန်ကြီးဝန်ကလေးတွေအယုဒေပေးအလေးပြုတော့တကမှုအယောင်ဆောင်နေတဲ့ရှင်ဘရင်ကဟားတိုက်ပြီးကြီးတယ်လက်ခုပ်လက်ဝါးတီးပြီးဟားတိုက်ပြီးကြီးချင်းအဲရည်ချင်တဲ့သူကတကမှုဝတ်စုံဝတ်ရတာအဲ့ဒါတစ်ချိန်မဟုတ်နှစ်ချိန်မဟုတ်ဆိုတော့ဝန်ကြီးဝန်ကလေးတွေကတစိတ်ပြည့်တယ်ကိုရှင်မင်းနဲ့ကိုအဲတကမှုဓာတ်တာကလည်းတော်တော်ကလေးအတွေ့ခေါ်ရင်လာပြီ
အဲနောက်တစ်ခါရှင်မင်းကဓာတရဲ့တကမှုဝဇုံဝော့ပြီးတော့တကားဆောင်ဓာတကရှင်မင်းဝတ်ဆုံးတဲ့ပြင်ပေါ်မှာအဲဒီခါရှင်မင်းတဖြစ်လေတကမှုကဟားတိုက်ပြီးရည်ပြန်တော့အဲတကမှုဓာတအယောင်ဆောင်ရှင်မင်းကတကယ့်ရှင်မင်းလှုပ်လိုက်တဲ့ငါလိုမင်းတရားကိုမယုံမသိနဲ့ဒီတကမှုပုတ်တန်ထုတ်ဓာခုသတ်စီဆိုတကယ်သတ်ပြလိုက်တာတကယ်ရှင်မင်းသေးရောမှတ်ကြရောအဲဓာတ်တာကရှင်မင်းဖြစ်တော့တာပဲရှင်းတော့မှရှင်မင်းသတ်နိုင်တဲ့လူရှင်မင်းဖြစ်တယ်အဲဒီတကမှုဓာတ်တာရှင်ဘုရင်မဖြစ်ခင်တကမှုဓာတ်တာရဲ့ရှင်ဘုရင်လက်ထက်ကဘေးရင်ဆရာတောက်ကပြောတယ်ဝတ္တပမင်းဖြစ်မယ်အဲဆိုတော့တကမှုဓာတ်တာသတ်စီအမိန့်ချလို့အတခံရတဲ့ရှင်ဘုရင်ဝတ္တဗ္ဗတွေလိုက်ရှာပြီးတပ်ပြထမနေဘူးနောက်တကမှုဓာတ်တာကသူ့ဘအမည်ယူပြီးရှင်ဘုရင်ဖြစ်လာတော့လေဝတ္တဗ္ဗနာမည်ရှိတဲ့လူတွေကိုလိုက်တတ်ထားတာမနေဘူးအဲဒိဋ္ဌရှင်ဘုရင်တကမှုဓာတ်တာတစ်ဖြစ်လဲသူ့ဘရှင်ဘုရင်20မှာဘိုလ်ချုပ်ကြီးရာတို့လက်ကင်နဲ့ကာကွယ်တာဝန်ယူရတဲ့ဘိုလ်ချုပ်ကြီးအစင်းစားတယ်ဝတ္တဗ္ဗမင်းဖြစ်မယ်ဆိုလို့ဝတ္တဗ္ဗတွေတပ်ပြတာမနေဘူးသေးကုန်ပြီငါ့အိမ်ကငါ့တူဝတ္တဗ္ဗများမင်းဖြစ်မယ်အကောင်လားမသိဘူးဒီကောင်မင်းဖြစ်ရင်လည်းငါ့ဘုံချုပ်ကြီးရာတို့တော့ဆက်ထားမှာမဟုတ်အတူခန့်ကျင်တဲ့လူဘုံချုပ်တွေခန့်မှာအဲ့တော့ဩကိုသူကိုသားရဲ့လူငဲ့ညာနေမဖြစ်ဘူးဟာဒီကောင်အရင်ရှင်းမှာဘုံချုပ်ကြီးကငါတူရေးရွှေနန်းတော်တွားရအောင်ကဟုတ်ကဲ့ခမရအဲရွှေနန်းတော်တကမှုဓာတ်တာတပြည့်လဲသူ့ဗာမင်းခါသာအောင်နန်းတော်သွားနန်းတော်နာရောက်တော့ကွန်းစမ်းမယ်ကွာကွန်းအိပ်ပေးပါထုံးမှုကမပါဘူးငါတို့ရေထုံးမှုပြန်ယူခြင်းဟာထုံးမှုမပါဘူးဟဲ့ဝတ္တဗအိမ်ပြန်ထုံးမှုယူဘိုလ်ရုပ်ကတော်ကထုံးမှုမပေးဘူးငွေတစ်ထောင်ပေးတယ်နင်းဦးကြီးရွှေနန်းတော်ခေါ်တာနင်းသတ်ဖို့ခေါ်တာဟာရော့ငွေတစ်ထောင်နင်းလော့ရရှောင်သွားအဲဝတ္တဗငွေတစ်ထောင်ပိုက်ပြီးတော့သွားပြန်တယ်အဲ့ဒီမှာအထည်ကျန်ပညာရှိဆိုတာနဲ့တွေ့မယ်အထည်ကျန်ဆိုတာရှောက်တောင်းစားနေရတဲ့လူပဲဟာခင်ဗျရှင်မင်းဖြစ်တတ်တဲ့လူပဲဗျမြင်မြင်ချင်းအထည်ကျန်ပညာရှင်ကဝတ္တဗ္ဗကိုပြောဝတ္တဗ္ဗကအမွေငါရှင်မင်းဖြစ်တတ်တဲ့လူဆိုပါလားအင်းအိဇာရှောက်လဲလုံနေလို့တော့ရှင်မင်းမဖြစ်ဘူးငါရှင်မင်းဖြစ်အောင်လုပ်မယ်ဩဝတ္တဗ္ဗရှင်မင်းဖြစ်အောင်လုပ်မယ်တဲ့သူကငွေတထောင်ရှိတယ်အပောင်းတင်ဖွဲ့တယ်အရွယ်ကောင်းနေအဲဒီအပောင်းတင်နေတဲ့မှာနှုတ်လုံးမဲ့လူအတွေ့အခေါ်အမျော်အမြင်ရှိတဲ့လူတတ္တိရှိတဲ့လူဒါမျိုးတွေရွေးတာဒါဒါပညာခေါ်တယ်သိတဲ့ရတာဒီကောင်နှုတ်လုံးမလားမလုံးဘူးလားတတ္တိရှိမလားမရှိဘူးလားတို့လျှော့ဝဲချက်ကြီးမပေါက်ကြအောင်ထိမ့်နိုင်မလားမထိမ့်နိုင်ဘူးလားလက်သေးချာအဆိုင်နန်းချာဓာတ်နဲ့ထိုးတော့ကောတို့လျှော့ဝဲကြီးခေါကောင်လုံးမလားမလုံးဘူးလားဘလောက်တတ်တယ်ရှိဘလောက်သစ္စာရှိမလဲဘယ်လောက်နှုတ်လုံးမလဲဒါတွေကိုရွေးချင်ရတာဒါပညာကန်းခေါ်တယ်လူတစ်ပေသားရဲ့စိတ်ကိုနိုင်နိုင်ကြောကြောဗဒဟဥမဘယ်နှခုရှိတယ်ဆိုတဲ့ဇကန်းမျိုးလူတစ်ဖက်ရဲ့စိတ်ကိုသိအောင်စိစစ်ထားလေ့လာတာဒါပညာကန်းပဲအဲစိတ်ရိုက်လူတွေရလာပြီဆိုတဲ့အခါကြတော့မှလျှော့ဝဲချက်တိုင်းမင်းသဘောတူကြတယ်အဲဒီကမှာတက်ဖွဲ့လေးကျင်ကန်လုတ်ခဲခေါ်မြေအောက်တော်လှန်ရေးပေါ့အဲကိုအင်းအန်းနဲ့ရွာရွာအင်းအန်းကိုစည်းမယ်ရွာအင်းအန်းနှိုင်းချင်းဘယ်ချင်းဘယ်ကဒီရွာဘယ်တော့ကဝင်တဲ့လေရွာထဲရောက်ရင်ဘယ်ကောင်အရင်ကောင်းဖြတ်တဲ့လေအဲဒါတွေကိုစည်းစည်းနှိုင်းချင်းအကုန်လုံးပိုင်လောက်ပြီဆိုရက်ကဆုံးပြန်လျှက်တစ်ပြက်ဝင်စည်းလိုက်တာဒါဝိရိယပဲစဉ်းစားချိန်ထိုးဆုံးဖြတ်တာကညံလျရပြဝင်စီတာကဝိရိယရွာကလေးတွေစီတတ်တူချဲ့ဖွဲ့နောက်ရွာကြီးတွေစီတတ်တူချဲ့ဖွဲ့မြို့ကလေးတွေစီတတ်တူချဲ့ဖွဲ့အဲနောက်ဆုံးရှင်မင်းဓာတ်တာတစ်ဖြစ်နဲ့သူ့ပါရှင်မင်းနေတဲ့မြို့တစ်မြို့ကျန်တော့တိုင်းပြည်အမလားစစ်တိုင်းမလားဆိုတော့စစ်တိုင်းပဲအဲ့ဒါနဲ့ရေဆိုင်တိုင်းဘွဲ့ဆင်နွှဲကြတဲ့အခါတကမှုတစ်ဖြစ်လဲသူ့ဘာရှင်ဘုရင်လည်းတိုက်ပွဲမှာကြသူ့ဦးကြီးဘုံရုပ်ကြီးလည်းတိုက်ပွဲမှာကြဝရမတီဟိုတကြွန်းလုံးပိုင်သွားပြီအဲရှင်ဘုရင်ဖြစ်သွားပြီအဲညံဝိရိယ
ကံပေါ်မှာဉာဏ်ဝိရိယဆောင်းမှာကံမရှိရင်ဉာဏ်ရှိတိုင်းမွဲတဲ့ဉာဏ်ဝိရိယနဲ့အမွတ်တင်လိုက်တော့ဘောဝိဇကတပုံရတာမင်္ဂလာအယရှင်မင်းဖြစ်အောင်ကုညီမသာမဲ့ကံကရှင်းတော့ဒီဘက်မရောက်ခင်ဒီဘဝမရောက်ခင်ရှင်းဘဝကတည်းပါလာတာအဲကံဟောင်းပေါ်မှာကိုယ်ဘဝဉာဏ်ဝိရိယဆင်းလိုက်တော့ဝတ္တဗ္ဗရှင်မင်းဖြစ်တာပဲဝတ္တဗ္ဗရဲ့ဥကြီးဘုံကျုံကြီးနဲ့တိုက်ပွဲကြဘုံယုံကြီးရာထုဆုံးရှုံးရုံနဲ့ကအသက်ပါဆုံးရှုံးတာဝတ္တဗ္ဗရှင်မင်းဖြစ်သွားအဲ့တော့ဘေးရင်ဆရာတယောက်ခေါ်ပြီးမေးပြန်တယ်ဝတ္တဗ္ဗမင်းကငါဘယ်နှစ်နှစ်ရှင်မင်းလောက်ရမယ်ဟောစမ်းကွာဘေးရင်ဆရာကသူ့နီးနဲ့တွေ့ချဲပြီးဟောတယ်12နှစ်ရော့ငွေတထောင်းဘာလို့မှမပြောနဲ့နော်ဘေးရင်ဆရာကိုပြန်လွှတ်လိုက်တယ်ဝတ္တဗ္ဗအဲ့ဒါပြီးတော့ကမှဆရာတော်ဘုရားကြီးတွေပြင်းပြီးနန်းတော်မှာဆုံးကဆုံးဖုံးပေးပြီးတဲ့အခါဘုရားတပည့်တော်ယောဂအန္တရယ်အသွေးသွေးကင်းရှင်ဘရင်သက်တမ်းကြာကြာကြီးနေရအောင်နေပြီးညွန်ကြဆုံးမတော်မူပါဘုရားတဲ့ဘုဒ္ဓဘာမင်းကဗုဒ္ဓဘာသာပဲအဲ့တော့ဆရာတော်ဘုရားကြီးကညွန်လေရေစစ်လှူရမယ်ကွာတဲ့ဒါနကုသိုလ်ကောင်းကျင်ရန်နေရေစစ်တော့မှအရင်မသက်ပဲတော့ရင်အာဘတ်သိအဲဒီအာဘတ်တန်လန်းနဲ့တရားအားထုတ်လေဒီဘဝမဲ့ဘုံနေပါမရဘူးအာဘတ်တန်လန်းနဲ့သေးဒီဘုံကြီးပြန်တော်မမှုရဘူးငရဲတရိစ္ဆာန်ပိတ်တာသူကအပယ်လေးပါတဏီယာသွားလာအဲဒါကြောင့်ရေစစ်လူတဲ့ဒီနေ့ဆိုရင်ဘသူဖြစ်ဖြစ်ရေစစ်တော့မှကျမ်းမရပြည့်စုံတယ်လို့ညွှန်ကြားထားတာအဲဒါပြီးတော့နေမကောင်းမကျမ်းမမှာဖြစ်တဲ့ပုံကိုယ်တွေအတွက်တင့်တော်တဲ့ဆေးပစ္စည်းအသုံးအဆောင်တွေလှူတဲ့ဒါနကုသိုလ်တွေအဲ့ဒါပြီးတော့ကျောင်းဟောင်းတွေပြင်ပါကျောင်းသစ်တွေဆောက်ပါရေတွင်ဟောင်းရေကန်ဟောင်းတွေပြင်ပါလမ်းဟောင်းတွေပြင်ပါရေတွင်ရေကန်အသစ်တူးဖို့ဆောက်လုပ်ပေးလမ်းဖောက်ပေးဒါနကုသိုလ်တွေကြီးတဲ့အဲ့ဒါပြီးတော့ငါးပါးသီလမြဲအောင်ထိန်ဥပုံနေရှင်းပါသီလဆောင်ဒါဟောတာပဲဆရာတော်ကြီးတွေကမှန်ပါဗျာတပည့်တော်ဒီတိုင်းကျင့်သုံးပါမယ်ဆရာတော်ကြီးတွေညွှန်ကြားတဲ့အတိုင်းကျင့်သုံးတယ်ဝတ္တဗ္ဗမင်းရှင်ဘရင်သက်တမ်း44နှစ်ပေရင်က12နှစ်ပြောတယ်ကဲဒီနေ့လူတွေလူသားဆိုရင်12နှစ်ရှင်ဘရင်သက်တမ်းရှိတယ်ဆိုမေးဆရာဟိုယရဏဒီပံဖယောင်းတိုင်တိုင်း900ပြေးရပြေးရ1000ပြေးရပြေးရဒီနေ့လူတွေဒီနေ့လူတွေဒီလိုပြောမှာအာငါကဘာနေ့กว่าအဲအဲ့ဒီငါနေ့နဲ့ကြိုက်တယ်ဘာအသားကိုဖျားထုပြီးတော့ကိုယ်ဝေရမလဲကွအဲဒီလိုမင်းမှာဒီနေ့လူတွေဆိုရင်ဝတ္တဗအဲ့ဒီလိုမဟုတ်ဘူးရောက်ငွေတောင်မင်းဘာလို့မှမပြောနဲ့သွားအနန္တောင်မသားဘူးဘယ်ရင်ဆရာကိုဗုဒ္ဓကကံကိုယ်တို့ကံအကုတို့ကံပဲအတိတ်ကကုသိုလ်ကံရှင်ဘရင်ဖြစ်ဖို့ပါလာတယ်ပိဿုပံကုသိုလ်ကံထပ်ပြီးတော့ကဆင့်ပါကုသိုလ်ကံအားကောင်းရင်ဘယ်သူမှမကောင်းကြံလို့မရဘူးမိမိကိုယ်တိုင်ကြံစီသမျှဆောင်ရွက်သမျှကုသိုလ်ကံအားကောင်းနေရင်အောင်မြင်တယ်ဒါပဲအဲဒါကြောင့်ဘေးရင်ဆိုတာယုံကြည်စရာမဟုတ်ပါဘူးမြတ်စွာဘုရားကတတကသံပစဉ်အကျိုးရှိမရှိစဉ်းစားဒါညာပဲအကျိုးရှိမဲ့အလုံးမမီဆုံးဖြတ်ချက်ချပြီးရင်ဒါရင်ဒီအကျိုးရှိမယ်အလုပ်အကျိုးရှိမယ်အပြောဘယ်ချင်းဘယ်နေရဘယ်အခါဘသူနဲ့ပေါင်းသိပြီးလောက်ရသိမလဲဘယ်ချင်းဘယ်အခါဘသူပြောရသိမလဲလောက်သိတဲ့အချင်းအခါပြောတဲ့အချင်းအခါကိုဆက်ပြီးတော့ပါစဉ်းစားပါတဲ့အဲ့ဒါတပ်ပါရတမ်းပါစေဒါဘယ်အရာမှပဲဖြစ်ဖြစ်အကျိုးရှိဖြစ်စဉ်းစားသိမသိစဉ်းစားဒီစဉ်းစားဉာဏ်နှစ်မျိုးရှိကသွားပြီးရင်ပိုင်ပိုင်နေနေဆုံးဖြတ်ပြီးရင်ဝိရိယအမှွန့်တင်ပြီရောအောင်မြင်မယ်။ကျောင်းသူကျောင်းသားတွေမုံဖို့ရရင်အကျိုးများမယ်။ဒါမုံဖို့တောင်းတဲ့အလုပ်။မုံဖို့တောင်းတဲ့အလုပ်လုပ်တယ်မလုပ်တဲ့မလုပ်တဲ့နဲ့ရရင်အကျိုးများတာပဲ။အဲမုံဖို့တောင်းတဲ့အလုပ်လုပ်တဲ့နဲ့ဘယ်အချိန်လုပ်မလဲ။အဲတောင်းတယ်ဆိုတာစကားပဲပါးစပ်နဲ့ပြောရတာ။အဲ့ချင်းပြောတင်တယ်ကိုအမေဖေးကြည်ကြည်တန်တန်ရှင်ရှင်နန်းနန်းဖြစ်နေတဲ့အချင်းအမေကျွန်တော်ကလေ
ကျမကိုလေကျွန်တော်ကျမဘာလုပ်ပြီးရနေဆရာကသိတဲ့ဘိုးကြသွားတာဆရာကြီးကအဲဒီလိုအခြေခံပြီးတော့ကတကပြောပြီးမုံဖို့တောင်းကြည့်ပါသူတို့စွမ်းအားရှိရှိတော့တောင်းသမျှရမှာပဲ30တောင်းတောင်း50တောင်းတောင်းကောမိပါအကြောင်းကိစ္စတစုံတရာကြောင့်စိတ်မကြည်မရင်ဖြစ်နေတော့သွားပြီးတောင်းပါလားပါတိလှုပ်လိုက်လေဦးမယ်အဲဒါကြောင့်တောင်းတဲ့အချိန်မတောင်းတဲ့အချိန်နဲ့စဉ်းစားပြီးလှုပ်ရသေးတယ်အဲဒီလိုအကျိုးရှိမရှိသိမသိစဉ်းစားပြီးလုပ်သမျှအောင်မြင်ပါလေအောင်မြင်ရတဲ့ကံဆိုတာရှိအောင်ပဲအဲ့ဒါပဲဒါဘုန်းကြီးကတော့ဘယ်တော့ဘယ်တမမီဘူးကိုယ့်အနေကိုချိန်ကိုက်ပြီးတော့ကလုပ်တာပဲအခုလှိုင်းမာစီရှင်းနေဘယ်လောက်အောင်မြင်လာသလဲလှိုင်းမာစီရဲ့ရှင်းနေအောင်မြင်ရတဲ့စည်းကံဆိုတာရှိရတယ်လှိုင်းမာစီဟာဘာလုပ်တဲ့ဌာနလဲဌာနတိုင်းမှာစည်းကံဆိုတာရှိရတယ်ဗုဒ္ဓမြတ်စွာဘုရားမိဂရာဟူမှာဘာလုပ်တာလဲမိဂရာဟူမှာလုပ်တဲ့လုပ်ငန်းတွေပတ်သက်လို့စည်းကမ်းရှိရတယ်အဲဗုဒ္ဓမြတ်စွာဘုရားမိဂရာဟူမှာပင်စဝေကိရိနဲ့တွေ့ပြီးတော့သူရခဲ့တဲ့နိဗ္ဗာန်ပင်စဝေကိရိစိတ်ထဲမှာပေါ်အောင်ပြေးခြင်းလို့မိဂရာဟူမှာစည်းကမ်းချရတာလဲဝဲဆုံးလဲရဆုံးအတ္တကိလမနာအနုယောဂကာမတုခါလိကအနုယောဂဒါရင်ရှင်းပြပြီးတော့မေဇိမာပฏิပဒါအကျင့်ဆိုတာစေခုကရဏီအသိဉာဏ်ဖြစ်အောင်လုပ်ပေးနိုင်တယ်กว่าတဲ့စေခုကရဏီညာနာကရဏီဓမ္မစက်ကြားထဲမှာစေခုကရဏီဉာဏ်မျက်စိဖြစ်အောင်လုပ်ပေးနိုင်တယ်ဆိုတော့ဘယ်နေနေလဲဉာဏ်မျက်စိအဲ့ရင်ဆိုရအောင်စေခုကရဏီဉာဏ်မျက်စိအရာတိနာမရူပပရိစ္ဆေရာဉာဏ်တိနာမရူပပရိစ္ဆေရာဉာဏ်နိမေဇိယပရိက္ခာဉာဏ်အော်အဲ့ဒါကအစဉ်တိုင်းသွားဆေငါမဲညာဖူညာဘောအဲ့ဒါစိတ်ခုကရဏီဒီမေဒီမှာပြိပရာချင်းကစိတ်ခုကရဏီနာမရူပပြိတရာညာကသာပြအမှန်ဆေငါမဲညာဆိုတဲ့မျက်စိတွေကိုဖြစ်ပေါ်အောင်လှုပ်ပေးနိုင်တယ်กว่าတဲ့အဲ့ဒီလိုရှင်းပေးပြီးတော့ကဲกว่าမင်းတို့နိဗ္ဗာန်ကိုမြင်တဲ့မျက်စိတွေပေါ်လာအောင်ဟောဒီလိုကျင့်ရတယ်กว่าဆိုပြီးမြင်မြင်တယ်မှကိုယ်ကိုယ်တယ်မှဆန်းဆန်းတယ်မှယိုယိုတယ်မှပောက်ပောက်တယ်မှဒါသင်ပေးတာပဲမိဂရာဦးမှာအဲ့လိုသင်ပေးပြီဒီနေ့စီကံစနစ်တကျလောက်ကွာမျက်စိကွယ်သူပုံစံယူနေလို့ကျင့်ရမည်ဘယ်မှမကျင့်နဲ့အဆင်မပြေမှတ်နေနားတိုင်းပင်သူပုံစံယူနေလို့ကျင့်ရမည်ဘာမှကိလေသာနားထောင်မနေနဲ့ဟိဆောင်းအပ်တော်သူပုံစံယူနေလို့ကျင့်ရမည်စကားပြောမနေနဲ့ကွာအဆင်မပြေတယ်လည်းရှုမှန်ကျင့်မင်းလို့မှနာမရူပပြိတ္တရညံစားတဲ့မျက်စီတွေပေါ်လာလိမ့်မယ်ဆိုပြီးစီကံနဲ့မူနဲ့ထားတာပဲစီကံနဲ့မူနဲ့ထားပြီးတော့ခိုင်းတော့ဝါဇုံလားပြင်းနေညမှာပဲကိုယ်နဲ့ညပုံနှမ်းမှာနာမရူပပြိဒါညာကမဲ့ညာတိညာမျက်စီတွေပေါ်လာတယ်ညာမျက်စီတွေပေါ်လာတော့အမတ်တိညာကအသက်လေးပြအတ္တဝိညာဉ်မရှိမြင်ပြီးပြီးတယ်အမတ်နဲ့ကဖန်ဆင်းခြင်းမရှိအကြောင်းအကျိုးပဋိစ္စသမုပ္ပါဒ်ဒီပဲမြင်ပြီးပြီးတယ်အဲဉာဏ်မျက်စိတွေအဲသမထနာဉာဏ်ကစပြီးတော့ကအနိစ္စဒုက္ခအနတ္တဖြစ်ပြက်မမြဲတာတွေလိုချင်စရာမကောင်းတာတွေအနိစ္စတာအခိုင်အမာမရှိအလိုမလိုက်အကြိုက်မပါတဲ့အနတ္တတွေကြီးပဲလို့အမတ်စေတုံအနုလောမဉာဏ်မျက်စိပေါ်လာရောအဲဒီနောက်ဆယ်လေးကောတရဘူညာမျက်စီဆယ်ငါးမျက်ညာမျက်စီဖူညာမျက်စီနိဗ္ဗာန်ကိုမြင်တဲ့ကောတရဘူညာမျက်ညာဖူညာမျက်စီတွေပေါ်လာတာပဲအစည်းကမ်းရှိလို့စည်းကမ်းမရှိရင်ဒီညာမျက်စီတွေကမပေါ်ဘူးဒါကြောင့်တို့ယောဂီတွေလည်းစည်းကမ်းပေးထားရတာပဲရသော်ပြန်ညွှန်ကြတဲ့စည်းကမ်းတွေလည်းတကားမပြောနဲ့အာအိန္ဒာမှာစောင့်နေရတယ်အိန္ဒာစောင့်နေရတော့ကိုယ်လည်းဝင်ဝင်မကြုံသေးမတ်တန်ရပြီးတော့မှန်နေစားတော့ချိန်၃ခါပေါ့နေရခါတန်းစီပြီးမတ်တန်ရစောင့်နေရတယ်အဲရှုံမှပြီးတော့ကကျင့်နေဟိုဒီဒီမကြည့်နဲ့စကားမပြောနဲ့အဲ့ဒီအချိန်ခါမှဒီညာမျက်စီတွေပေါ်လာနိုင်တယ်တက်ကနေစပြီးတော့ဆံလာအထိစီကံရှိရတယ်စီကံမရှိတဲ့နေရဟာပျက်စီးတာပဲတိုင်မာစီတိုးတက်လာတာစီကံကြောင့်တိုးတက်လာတာလိုင်းမာစီနဲ့မိဂရာဝန်ဟာဘာမွေးမြူရီဌာနလဲနိဗ္ဗာန်မွေးမြူရီဌာန
နိဗ္ဗာန်မွေးอยู่တာဘယ်ရကြမွေးရသီလဝိသုဒ္ဓိစေတဝိသုဒ္ဓိအနာမရူပပရိဒဏ်ညာအဲ့ဒီကစပြီးတော့အစဉ်တိုင်းမွေးရတာနိဗ္ဗာန်ကိုအဲနိဗ္ဗာန်ကိုမွေးရတဲ့ဥစ္စာလောကဥပမာနဲ့ဝိပဿနာကမ္ဘံကဟပတဝအမတပါဏံပိဝိသူဝိပဿနာကိုယ်ကိုယူပြီးရတဲ့ဟောဝိပဿနာဆိုတာလေတက်ကံနေဆယ်လေးထီကိုဒါဝိပဿနာခေါ်တာပဲအဲ့ဒီဝိပဿနာကိုယ်ဝင်ရင်မှအမတ်ဆင်ကမဲ့ဘိုးနိဗ္ဗာန်ဖွားမြင်တာတဲ့ယမနိမန္တဏိကသုတ်ဘဂဗျမကြီးကိုညဇောဘုရားဟောတဲ့သုတ်ဘဂဗျမကြီးစီသွားပြီးတရားဟောတဲ့သုတ်အဲ့ဒီသုတ်မှာဝိပဿနာကိုကိုယ်ဝင်နဲ့ကိုယ်ဝင်သားနဲ့တက်ကံနေဆယ်လေးအဲ့ဒီဉာဏ်မျက်စီတွေကိုကိုယ်ဝင်သားနဲ့တင်စားပြီးတော့ကတယုတ်ပေါ်လာတယ်အဲ့တော့မိဂရာဝုံရဲ့လိုင်းမာစီရဲ့အတူတူပဲနိဗ္ဗာန်မွေးမြူချမ်းတဲ့နိဗ္ဗာန်မွေးမြူချမ်းစေကံရှိရတာဗောဗုဒ္ဓမြတ်စွာဘုရားအဲ့ဒီနိဗ္ဗာန်မွေးမြူချမ်းမှာဗုဒ္ဓမြတ်စွာဘုရားစေကံထားတယ်လို့ပဲဩလွန်ခဲ့တဲ့တစ်ချိန်တက်ကတော်ဒီအမိမဖော်ခင်ဒေတာတဲ့ကောလိပ်ဒေတာကောလိပ်တင်းနှစ်ရန်ကုန်မှာသုံးတည်ရှိတယ်အခုရန်ကုန်တက်ကတော်လိုင်းနေမြာတစ်ချိန်ကဒေတာကောလိပ်နှစ်ပဲရန်ကုန်တိုင်းဒေသနှစ်ကြဲ့ဝဲ့နွားမွေးမြူရခြံစည်းကမ်းများအဲဒီကြဲ့ဝဲ့နွားမွေးမြူခြံမှာစည်းကမ်းရှိတယ်ခြံအတွင်းတော့ခြံဝတ်စုံဖြင့်သာဝင်ရောက်ရမည်အဲဒါကြောင့်မာရမိကဖွားကြီးဖွားပြီးတော့မာရမိကဝတ်စုံအယောင်တတ်မှတ်ထားတာတော့မာရမိကဖွားဝင်တဲ့တတိထအခန်းအနားနဲ့လှိုင်းမာစီလာပြီးဆိုမာရမိကဝတ်စုံနဲ့လာရမယ်နောက်ဆိုယောဂီကမာရမိကဝတ်စုံနဲ့ပဲတရားထိုင်ရမယ်တရားအထောက်ရမယ်ခြံအတွင်းတို့ခြံဝတ်စုံဖြင့်သာဝင်ရောက်ရမည်တဲ့အမတ်နေသိကခြံအတွင်းတို့အစအစာများမသိဆောင်လာရတဲ့ဘာဒီမှာစားရတောက်စရာတွေကိုယ်နေရာမှာစုပုံသိဆောင်ထိမ့်သိမ့်ပြီးထားစရာမလိုအောင်သူများကမ္မထမ်းကြောင့်ဒီအာယုံဆံပြုတ်ကျွေးပြီးနိုင်ပါစေရစကြရတဲ့နောစီပုံတလုံး၃ရောင်နှုံးနဲ့ထမင်းမှာကျွေးလာတာထမင်းတလုံးရင်ရွေးတစ်ကြိမ်တစ်ကြိမ်ထမင်းတလုံးရင်ရွေးတစ်ကြိမ်တစ်ကြိမ်ဆိုဘိုက်ကိုတင်းကားသွားတာပဲစေနာရီစေနာရီဝဲအထိအစာခံနိုင်တယ်။နေ့လည်စားကြကန့်တချင်မထားဘူး။တပြည့်ချက်ဂုံဂုံစားစား။ဟောညကြမစားတော့ဘူး။အဲ့တော့စားစရာတော့စရာဘယ်ဆောင်စားစရာလိုတော့မလဲ။ဟောချံအထွင်းတို့အစားအစာများမသိဆောင်လာရတဲ့ဒါ။ကျဲ့ဝင်တော့မွေးမြေချံတဲ့ကိုနော်ချံချံလုံသားတွေဒါဝန်စဲတန်းလေး။တိရစ္ဆာန်ဆေးကုဆရာဝန်တွေလုံသားတွေအကုန်လုံးပေါ့လေ။စားစရာတော့စရာယူမလာရဘူး။ယောဂကာကွယ်မှုမြန်ပြုတ်လုပြီးမှသာဝင်ရမယ်တဲ့ဒါနံပါတ်3စီကံနံပါတ်4ကစကားကြေလောင်စွာမပြောရတဲ့ကြဲ့ဝဲနွားမွေးမြူတဲ့ခြံထဲမှာစကားကြေကြေမပြောရဘူးတဲ့နံပါတ်4စီကံကိုလိုက်မစီကနိဗ္ဗာန်မွေးတဲ့ခြံပဲစကားပြောနေလို့ဘယ်ဖြစ်မှာလဲကြေကြေလည်းမပြောနဲ့တိုးတိုးလည်းမပြောနဲ့ဒါယောဂီတွေဆိုတိုးတိုးတောင်ပြောစရာမလိုဘူးကြေကြေမဆိုနဲ့ဟောဘုရားဝိဇ္ဇာအလုသမားတွေဆိုတိတ်တိတ်ဆိတ်ဆိတ်ကလေးလောက်ကြရမှာဒါတဖြည်းဖြည်းစီကံဆိုတာပေါ်လာနံပါတ်5ကခြံအသုံးဆောင်ပစ္စည်းများကိုရိုသေစွာကင်တွဲရမည်တဲ့။ဟောဒီမှာလည်းပဲနိဗ္ဗာန်မွေးမြူတဲ့ခြံမှာအသုံးဆောင်ပစ္စည်းတွေရှိတာပဲရိုသေးသေး။သုံးဆောင်ရရမယ်။နံပါတ်6ကခြံအတွင်းတွင်ဆေးလိမ့်မတော့ရတဲ့။ကြဲ့ဝဲမွေးမြူကြဲ့ဝဲနွားမွေးမြူခြံနဲ့ပါတော့ဆေးလိမ့်မတော့ရစီကဒီမှာနိဗ္ဗာန်မွေးတဲ့ခြံပဲ။ဘာဖြစ်လို့ဆေးလိမ့်တော့ရမလဲ။အပ္ပကိစ္စောသာဆိုတဲ့မေတ္တာတုတ်တရားတော်တွေကစကားကလေးတခွန်းနဲ့ပဲကမ္မထန်ဌာနမှာဆေးကွန်ရှောင်ရမယ်ဆိုတာလုံးဝရှင်းနေတာပဲအဲဒါကြောင့်မဟုတ်လို့ဗုဒ္ဓမြတ်စွာဘုရားစီကံအကုန်လုံးပေါ်အောင်ဖော်ရတာဗုဒ္ဓမြတ်စွာဘုရားစီကံနဲ့အညီကျဲ့ဝဲနွားမွေးတဲ့ခြံမှာတောင်ဆေးလိမ့်မတော့ရဆိုတဲ့စီကံကယူပြီးသုံးနေပြီနံပါတ်ခွန်ကကုံထုံနှုံကြဆင်းစင်ပြီးအပုအပြုတ်မှုမျိုးမလုံရတဲ့ဒီမှာလဲနိဗ္ဗာန်မွေးမြည်ပြည့်စည်စေမဲ့အပြုတ်မှုမျိုးမလုံရရဘူးပေါ့တဲ့ကြောင့်အလေအလွင့်မရှိစရာတဲ့ကြက်ဝဲနွားမွေးမြေချမ်းပါလေအဲဒါကလူမှုရေးလူမှုရေးဆိုင်ရာမှာတောင်းမှာစီကံဆိုတာရှိတာပဲအဲ့ဒီစီကံလိုက်နိုင်ရင်ဆိုရှယ်လက်စာရိတာပြည့်စုံတာပေါ့တဲ့ဘုန်းကြီးလှုပ်တာတွေကစီးနေကန်းနေဗုဒ္ဓမြတ်စွာဘုရားမူတွေကိုဖော်တာပဲဗုဒ္ဓမြတ်စွာဘုရားမူတွေဖော်လာတဲ့အခါကျတော့အဲတပြည့်တပြည့်တိုးတက်လာတယ်တဲ့ဘုရားမြတ်စွာဘုရားလည်းမိဂရာဟုနိဗ္ဗာန်မွေးမြေချမ်းစီးနေကန်းနေတခါတဲ့
နိဗ္ဗာန်စိတ်ထဲမှာပေါ်လာအောင်လုပ်ကြကွာဆိုမေဒီမှာပြိပရာချင်းသင်ပေးကိုဉာဏ်ပုံနာကြီးကျင့်ကျင့်တော့တိတ်ကစားပြီးတော့ကဉာဏ်မျက်စီကိုဉာဏ်ပုံနာရဲ့စိတ်မှာ15မယ်ဉာဏ်မျက်စီတွေပေါ်ဖို့နိဗ္ဗာန်ဟိုရသွားပြီအညာတိဝတ္တဘောကိုဉာဏ်ဘောအိုးချင်းနမင်းမြမမင်းတို့ကောဉ္ဇောကောဉ္ဇောပုံနာကြီးဟာအညာတိဝတ္တနာမရူပပြိစိရဉာဏ်ဖြင့်အသက်လေးပြန်အတ္တမရှိယုံနာမြတာရှိတယ်လို့သိသွားပြီအညာတိဝတ္တပိစိရပြိခာဉာဏ်ဖြင့်ဖန်ဆင်းခြင်းမရှိအကြောင်းအကျိုးယုံနာမြတာရှိတယ်လို့သိသွားပြီအညာတိဝတ္တသမထနာဉာဏ်မှ73အနုလောမဉာဏ်အထိဘယ်အရာမှမမြဲဘူးမမြဲတဲ့အရာလိုချင်စရာမကောင်းဘူးအနိစ္စတာမရှိအလိုမလိုက်အကြိုက်မပါတဲ့အနိစ္စဒုက္ခအနတ္တတွေကြီးတယ်လို့သိသွားပြီအညာတိဝတ္တ14ကုတ္တရဘုံညာ15မညာဘုံညာဖြင့်အသင်္ခတတ္တနိဗ္ဗာန်ကသိသွားပြီမြတ်စွာဘုရားကအညာတိဝတ္တဘောကိုဉ္ဇောကိုဉ္ဇာသိသွားပြီလို့ပြောတာအဲ့ဒါလို့သိတာကိုဆိုတာအဲ့ဒီဈာန်တိုင်းစနေရညာကျင့်သုံးရင်တို့ယောဂီတွေမှာလဲစက်ခုကရဏီညာမျက်စိဆိုတော့မဲ့တရားတွေတမဲ့နှမဲ့သုံးလေးမဲ့ရမှာဗောဒီရပိုင်းရင်တွင်မှာဒါရစေခြင်းတို့စိတ်နဲ့ကန်းနဲ့ညွန်ကြပြီးတော့ကူညီစောင့်ရှောက်ပေးနေတာပဲဒါကြောင့်မြတ်စွာဘုရားကိစ္စမှာတပံမိဂရဝဝိပဒနာတရားအလုံးအာထုံသိမ့်ပြီအာထုပါတဏ္ဍာကဏငါဘုရားတို့မှာတော့အခါတာရောနာမရူပပြိစ္ဆာဉာဏ်မှာအထက်အထက်ဉာဏ်မျက်စိတွင်ဖြစ်ပေါ်၍နိဗ္ဗေညွန်ပြယုံမြတာစွန့်နိုင်ကြပါကုန်၏အဲ့ဒီဉာဏ်မျက်စိတွေဖြစ်ပေါ်တော့ကိုဉ္ဇညာကြီးဟာသောတာပန်နဲ့မဟာသောတာပန်ဆိုတဲ့ဘွယ်သူကြီးရသွားတာပဲဘာဇုံလိုက်ပြီညမှာအဲ့ဒီမာဇုံလာပြင်းနေညာမိကြတာကိုဗုဒ္ဓမြတ်စွာဘုရားသင်ပေးတယ်သင်တန်းမှာဘာ၄လဲဒီနေ့စံပေအယသင်္ကန္နာအရှင်မြတ်တွေအုပ်စုခွဲထားတဲ့စာအုပ်အနေနဲ့ပြောရင်မဟာတိဋ္ဌာနသုတ်ပတ်နေတဲ့ယဓမ္မစစ်ကြာအဲ့ဒီနှစ်ခုအပေါင်းဝါဇုံလာပြင်းနေညာမိကြတာကိုမှဗုဒ္ဓမြတ်စွာဘုရားဟောပြီးသင်ပေးတာပဲအဝိဇ္ဇာပိညာသင်္ခါရသင်္ခါရပိညာဝိညာဏံစတဲ့ပရိစ္ဆာသမုပ္ပါဇေဝံကြီးလည်းမရှိသေးမပါသေးမသိသေးကုသလဓမ္မအကုသလဓမ္မအပြာကရဓမ္မဟိတုပိစီယောအာရမဏပိစီယောစတဲ့အဘိဓမ္မလည်းအမှုမတင်မသိသေးအဘိဓမ္မမနှော့ပရိစ္ဆာသမုပ္ပါမပါပဲယိုးယိုးလေးညင်ညင်နဲ့မှကြားကြားနဲ့မှကိုယ်ကိုယ်နဲ့မှဆန့်ဆန့်နဲ့မှဒါသင်ပေးတာပဲသင်ပေးတဲ့တိုင်ကျင့်တော့ဟောမဉ္ဇဉ်ဆေငါနဲ့ဖို့ဉ္ဇဉ်နိဗ္ဗာန်ရပြီတော့ကိုဉ္ဇဉ်ပုံနာကြီးမဟာသောတာပန်အာတဝကယဝိဇ္ဇာဖြစ်သွားပြီအဲဗုဒ္ဓရဲ့တမိုင်းကြောင့်ကလေးသုံးတတ်ကြီးသုံးတတ်ကြီးရင်ဘာသာရေးနယ်ပယ်မှာမျက်စီမလဲဘူးအဲဒီနေ့မျက်စီလဲနေကြတာအဘိဓမ္မာသဘာကလည်းအဘိဓမ္မာကြည်ချင်းချင်းရဲ့ပင်ကြပြီးမှဝိပဿနာတရားအထောက်အမဲပရိစ္ဆာသမုပ္ပါကလည်းပရိစ္ဆာသမုပ္ပါမလိလာပဲအထောက်ရင်မတရားအထောက်ထားတယ်လို့ပြောမှဆိုမှဒီနေ့မြန်မာနိုင်ငံပါဒာယိနေပေတမ်းမမဟုတ်ဘူးဝိပဿနာနေပေမှာကိုမျက်စိလဲနေကြတယ်အချိန်ကုန်နေကြတယ်အချိန်မကုန်သင့်ဘူးအာကုဏ္ဏညာပုံနာတို့ခေဝိသာခာအကြောင်းအမ9နှစ်အရွယ်ဟိုတနေ့ကပြောတယ်ပုမနာ9နှစ်အရွယ်ကလေးတွေမြင်မြင်တယ်မှကြားကြတယ်မှဒါလောက်သင်ပေးတာပဲအနိစ္စတွေကအနတ္တဖြစ်ပြတောင်မနှောပါဘူးအဘိဓမ္မာပရိစ္ဆသမုပ္ပါလည်းမပါပါဘူးသင်ပြီးတဲ့တိုင်ကျင့်တော့ဟောစေခုကရဏီတေကနေစားပြီးတော့15ဆိုတဲ့ဉာဏ်မျက်စိပေါ်လာပြီးနိဗ္ဗာန်မြင်သောတာပန်ဖြစ်ကြတာပဲအဲ့ဒီတိုင်အသက်တရှိကျင့်သွားရမှာအဲ့ဒါလိုအသက်တရှိကျင့်သွားမှာနှဉဏ်3ဉဏ်4 5 6ဉဏ်ရတဲ့ဉာဏ်တဒနာဝိဇ္ဇာသုရသောတာပန်15ဉဏ်ရတဲ့အာသဝကယဝိဇ္ဇမဟာသောတာပန်အဲ့ဒီအချိန်နေတိအတိညာဝိဇ္ဇာတွေကိုယ်စိတ်ထဲပေါ်ရရှိမှလောကနေတိဆရာစတုရင်္ဂဗလာအမတ်ကြီးရဲ့ဇကန်းနဲ့သုံးတန်ရင်နွားအစင်ကလွန်
နွားစင်ကလွန်တယ်နွားမရှိဘူးတဲ့လောကထဲမှာလောကထဲမှာနွားမရှိရင်နွားကိုစားတတ်တဲ့ကြားတွေပွိလိန်ပြည့်စည်ကုန်မှာပေါ့အခုတော့ဗုဒ္ဓဘာသာအမည်ယူပြီးတော့နှညာသုံးညာလင်းငါညာဆိုတဲ့ညာနတ္တနာဝိဇ္ဇာအတိတောင်းစိတ်ထဲမှာပေါ်အောင်မကျင့်ပဲမျက်နှာလွှဲနေကြတော့ကိုယ်ကိုယ်တိုင်နွားဖြစ်ပြီးတော့ကြားစာနွားဖြစ်နေကြားရအသုံးတော်ကကြားတာတွေလှုပ်ပြီးတော့နွားတွေအားပေးနေအဲကြားတွေအားပေးနေကြတာကိုနွားဖြစ်နေကြားတွေအားပေးနေကြတော့နွားတွေဟာကုန်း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 ပြီးကြားတွေကအားရှိအားရှိပြီးတော့တိုးပွားလာတာပဲကြားတွေဒါတတိယဘုကောင်းပါပြီမြည်တော့သားတော်အစဉ်မြည်တော်အဆက်မြည်တော်အညွန့်အထွန့်ကြရှိစည်းပင်ပြန်ဘွားချမ်းသာဖို့ရာငါကိုယ်တော်မြတ်ဆောင်ရတော်မူတယ်ရှင်းတော့ကရှင်းမင်းလေးရဲ့စကားသားတော်အစဉ်မြည်တော်အဆက်မြည်တော်အညွန့်မြည်တော်အညွန့်တဲ့အခုလည်းအဲ့ဒီဥပမာလိုပဲမိမိတို့ကိုယ်တိုင်ကကြားစာဖြစ်ပြီးတော့ကကြားတယ်တို့ဘွားအောင်မလုတ်တော့ဘူးငါကြားစာအဖြစ်ကလွတ်အောင်ကြားစာနွားအဆင်ကြောအောင်ငါကြိုးစားမယ်ငါနီးတူငါသားဆက်ငါမြည့်ဆက်ငါမြင့်ဆက်လေကြားစာအဖြစ်ကလွတ်စီရမယ်အဲ့ဒီရည်ရွယ်ချက်အဋ္ဌံကြီးကြီးမားမားကြီးနဲ့အိမ်ပြန်ရောက်ကျန်တဲ့အိမ်ကမိသားစုသင်ပေးမမောက်နိုင်မစောင်းနိုင်အယွယ်ကလေးတွေကစပြီးတော့ပဲလက်ကလေးပေါင်ပေါ်မှာသိဝေါ်ပိုက်လေဝါကလေးနဲ့အုပ်ဝေါ်ပိုက်ကအောင်းလာတဲ့အခါအုပ်ထားတဲ့လေဝါကလေးအသာကျပိန်တဲ့အခါအသာအလိုက်တင်ချပြီးဖောင်းတယ်ပိန်တယ်ဖောင်းတယ်ပိန်တယ်အသံကလေးထက်ပြုံးလိုက်ရင်ပြုံးတယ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 ်အသံကလေးထက်အဲ့လိုအတန်ထည့်ပြီးတော့ကလေးချော့လိုက်လို့ရှိရင်ဟောဝိပဿနာသင်တန်းလည်းပြီးပြီတာတကယ်ထိုင်နိုင်ရင်ထိုင်ပြီးရှုမှတ်ခိုင်းတကယ်လမ်းသွားတာပြီးဆိုရင်လမ်းလျှောက်ရှုမှတ်ခိုင်းလက်ဥစရာမြည်လိုက်တာပုံမှန်သရိယာမိနေပါအဖေအမေလက်ထဲမှာဒီကလေးလေးနှစ်ဝိပဿနာသင်တန်းလက်တွေ့ကျင့်လေးနှစ်ကျော်မူကျော်မူကျော်ကျော်မူလမူလပြီးတော့အလေအထက်တန်းတက်ကတော့အဲ့ဒီရောက်တော့ဆရာဆရာမတွေကဒီနေ့ဆိုင်ငန်းမိနေဆိုင်ငန်းမိနေလမ်းလျှောက်ကျင့်ခိုင်း10မိနစ်ထိုင်ကျင့်ခိုင်းနေ့စဉ်နေ့စဉ်ဆန်ငန်းမင်းနဲ့အမေဘီလက်ဥဇာကလေးနှစ်တင်တဲ့အလေးချင်းပြည့်မသွားအောင်ဆရာဆရာမကြီးကလေးချင်းပေးအခုလိုကြောင်းပေးရကြတော့သွားဟဲ့နေဘယ်ကမ္မထမ်းကြောင်းဆယ်ရဲ့ဘယ်ကမ္မထမ်းကြောင်းနေရသွားဟဲ့တလဆိုတော့ဟာသုရသောတာပန်ညာနတ္တရာဝိဇ္ဇာ35မဲ့ရ10မဲ့17မဲ့ရညာနတ္တရာဝိဇ္ဇာသုရသောတာပန်နေပေါ်မှာပေါ့ဆန်ငန်းမင်းရအာတဝကရဝိဇ္ဇာမဟာသောတာပန်နေပေါ်လာမှာပေါ့အဲ့ဒီလိုဆိုတော့ကြားစာပဲရှိတော်မလဲနွားတွေကုံတလောက်နီးနီးဖြစ်မယ်ကြားစာမရှိရင်ကြားတွေဘယ်ကြီးပွားနိုင်တော်မလဲအဲ့ဒီနီးနဲ့ကြားတွေကိုအစီအသန်ခန်းချောက်ပျောက်သွားအောင်လောကတွေကပျောက်သွားအောင်လှုပ်ယူရမယ်ဟိုတုန်းကလည်းဒီလိုလှုပ်ခဲ့တော့လှုပ်ခဲ့ကြတာပဲအနောယထာရဲ့နောက်ပိုင်းပကံကြစွာမင်းကြီးကြစွာမင်းကြီးခေတုံးကတင်းဆိုတဲ့ပရိယအပိုင်းမှာဒါတော့ကိုလုတ်ခဲ့ကြတယ်အချင်းချင်းတွေ့ရင်စာပေကိစ္စဆွေးနွေးတာပဲအဲဒီတုန်းကအမျိုးသမီးတွေအဘိဓမ္မာလေ့လာတာဒီခေတက်တော့ตามမှာပေါ့လေဒီခေအဘိဓမ္မာသင်တန်းတိကာကျော်သင်တန်းပရိသသမုပ္ပါသင်တန်းအဲသင်တန်းနေဖွင့်ပြီးတော့ဇန်ဝါးတွေကျင်းပါနေတာပဲအဘိဓမ္မာသင်္နှံမှာတိကာကျော်သင်္နှံနေလဲပါသေးတယ်အတိကာကျော်ဆိုတာသင်္ကြိုကိုဖွင့်တာသင်္ကြိုဆိုတာအဘိဓမ္မာခေါဏကျန်းကိုနှုတ်ထုတ်ပြီးတော့ဖွင့်ထားတဲ့အထကထာလက်သန်းအထကထာလို့ခေါ်တဲ့သာဝကရိယာငယ်တာ ਨੇ အဲ့ဒီလက်သန်းအထကထာသင်္ကြိုအဘိဓမ္မာသင်္ခါအထကထာကိုဖွင့်တာတိကာကျော်တဲ့အဲ့ဒီတိကာကျော်ကျမ်းစာရေးမယ်ပုဂ္ဂိုလ်ကကျမ်းစာမရေးခင်ဗုဒ္ဓဓမ္မသံဃာကိုရှစ်ခိုးတာဝေဒုဒ္ဓကရုဏာညာနံဗုဒ္ဓံသံဗုဒ္ဓပုရိတံဓမ္မံတတ္တမသံဗုဒ္ဓံနတဝသံဃာနိရင်္ဂနံအာဟံတိကာယောသူ့မင်္ဂလဆရာသည်ဝ
ဝိသုဏကရုဏာညာဏအထုသဖြင့်ကိလေသာတို့မှဆင်ကျဲသောမဟာကရုဏာကဲ့သို့သောသဗ္ဗယုဒညာရှိတော်မူထသောဝါအထုသဖြင့်ကိလေသာတို့မှဆင်ကျဲသောမဟာကရုဏာသဗ္ဗယုဒညာရှိတော်မူထသောဗုဒ္ဓင်းစာမြတ်စွာဘုရားကိုယ်တော်တန်ဘုရားပုဇိတမြတ်စွာဘုရားသည်ပွားများခြင်းမျက်မှောက်ပြုခြင်းစသည်တို့ဖြင့်ပူဇော်အပ်ထသောဓမ္မင်းစာ၁၀ပါးသောတရားတော်မြတ်ကိုယ်တော်သာဓမ္မသံဃာသူတော်ကောင်းတို့၏တရားကြောင့်အရိယံအဖြစ်ဖြင့်ကောင်းစွာဖြစ်တော်မူရသောဝါသူတော်ကောင်းတို့၏တရားတို့ကောင်းစွာရောက်တော်မူရသောဝါကောင်းစွာ၏ရောက်အပ်သောသူတော်ကောင်းတရားရှိတော်မူရသောဏိရင်္ဂဏံထွံ့မြောက်ပြီးသောကိရိတာရှိတော်မူရသောဝါကိရိတာတို့မှထွံ့မြောက်ပြီးထားသောတန်ခင်စံရှင်ရောက်သောအရိယတန်ဃာတော်မြတ်ကို၎င်းနတ်တဝန္ဓမမိရှိခိုးပါ၏ဖယားအဲဒီလိုခလေးချော်တာလေခလေးချော်တာတိကာကျော်ပဏာမနဲ့ခလေးချော်ခဲ့တယ်ဗကံခေကြာစွာမင်းကြီးဝန်းကျင်တဝိုက်စီကဖယားရှိခိုးတရားရှိခိုးတန်ဃာရှိခိုးပြီးတော့ခလေးချော်တာခလေးတွေလည်းအန္တရာယ်ကင်းတာဗောအခုတော့ဝိပဿနာပင်တန်းနဲ့ခလေးစိတ်ကြည်လင်ရှင်လန်းလာအောင်မိပါဒီကလှုပ်ပေးအဲဒီလိုလှုပ်ပေးဘုန်းကြီးဒီမှန်ကိန်းဘုန်းကြီးဥတည်ချက်အတိုင်းဆောင်ရွက်ကြရင်အောင်မြင်ပါတယ်အဲ့ဒီအောင်မြင်ရတဲ့အတွက်အချုပ်ဗုဒ္ဓမြတ်စွာဘုရားကကိစ္စမတ္တမမိဂရဝဝိပဿနာတရားအလုံးအာထုံသိမ့်ပြီအာထုံပါတထာဂတငါဘုရားတို့မှာတော့အခါတာရောနွားတဲ့သားရေးကြားတာဒီကိုယ်လုံးကုံဆုံးဖို့အတွက်အရေးနီးပင်ညွန်ပြအယုံမြတာစွန့်နိုင်ကြပါကုန်၏မသားတစ်ခေါက်ကြောင်းဆယ်ခေါက်မသားတစ်ခေါက်သွားလို့ရတဲ့ကုသိုလ်တမ္အတုပသမထဘာဝနာကုသိုလ်နဲ့မရဏတတိသိခြင်းတရားဆင်ခြင်းပွားများတဲ့သမထဘာဝနာကုသိုလ်နှစ်မျိုးရပါတယ်အဲကြောင်းဆယ်ခေါက်လမ်းမှာမသားတစ်ခေါက်သွားတဲ့ကုသိုလ်နဲ့ညီမျှတယ်ဗုဒ္ဓမြတ်စွာဘုရားလက်ထက်တော်ကာလဗုဒ္ဓမြတ်စွာဘုရားပြိဋိဘံဇာမီနှစ်ပေါင်း800,000ဝန်းကျင်အချိန်ကကျောင်းတစ်ခေါက်သွားလိုက်လို့ရှိရင်မဲကုသူတွေရတာပဲမဲကုသူဆိုတော့ဒီမှာတင့်နာမရူပါပြိဋ္ဌာညာက15မဲ့ညာအဲဒီမဲတရား15မဲကုသူခေါ်တယ်မဲကုသူ15အထိရသောတာပန်အဆင့်နဲ့အိမ်ပြန်လာခဲ့ကြတယ်မဲကုသူ3လမဲရပြီးတော့သုလသောတာပန်ညာနာဒေသဒန္တနာဝိဒံအဆင့်နဲ့အိမ်ကိုပြန်လာခဲ့ကြရတယ်အခုတော့ကျောင်းကို10ချိန်10ခေါက်သွားကမှသမထဘာဝနာကုသိုလ်နှစ်မျိုးလောက်သားရတဲ့မသားတစ်ခေါက်ကုသိုလ်ကိုမိယုံကလေးပဲရှိတယ်ဆိုတော့ဝန်းနေစရာမကောင်းဘူးလားဒီကြောင့်တော့ရတာဘာကြိုးများမယ်မဲ့ကုသိုလ်မှမရပဲနဲ့သမထဘာဝနာကုသိုလ်တောင်းရဖို့မပေါ်ဘူးဟိုမှာမသားတော့သမထဘာဝနာကုသိုလ်နှစ်မျိုးဒီနေ့ဗုဒ္ဓမြတ်စွာဘုရားလက်တော်ကာလကစတင်ကျင့်သုံးလာခဲ့တဲ့ရှစ်ခိုးဘုံနီးသမထရှစ်ခိုးနီးလှိုင်းမာစီကုသင်ပေးနေတဲ့သမထရှစ်ခိုးနီးလောက်သားသုံးချစမ်းမှာအကြောင်းကိုလားတစ်ခေါက်နဘုမလည်းဥတင်ဖယားကုံတွေ့ရတာကဗုဒ္ဓနုဒ္ဓိတမထဘာဝနာတကြိမ်နဘုဒုနေပဲတောင်နေပဲကိုင်ငါစိတ်ပဲ9မျိုးကျမ်းမာဖျားမာထိအောင်လှုပ်ရှားရှင်းကိုအမျိုးသားတွေမှာနံပါတ်30အမျိုးသမီးတွေမှာ8နဘုဘောလည်းဥပြောင်းအောင်2ကြိမ်မြောက်တရားကုံတွေ့ဓမ္မနုဒ္ဓိတမထဘာဝနာပွားပြီးတော့လှုပ်ရှားရှင်းကိုနံပါတ်80နဘုဘောလည်းဥပြောင်းအောင်3ကြိမ်မြောက်တန်ဃာကုံတွေးတန်ဃာနုဒ္ဓိတမထဘာဝနာပွားပြီးတော့ကလှုပ်ရှားရှိခိုးရှင်း30ဆိုတော့နဘူးဘောလက်ဦးပြန်ရောက်အဲ့ဒီမှာရှင်းခိုးခြင်းကိစ္စပြီးတာကဲတမထဘာဝနာ3မျိုးရပြီမတားတစ်ခေါက်တော့တမထဘာဝနာ2မျိုးလိုင်းမာစီကသင်ပေးတဲ့နည်းအတိုင်းသာကြောင်းရောက်ရင်ရှင်းခိုးတမထဘာဝနာကုသိုလ်3မျိုးရတယ်မတားတစ်ခေါက်ကြောင်းတစ်ခေါက်ဟောလိုင်းမာစီကသင်မိတဲ့နေ့တိုင်းကျင့်သုံးရင်ကြောင်းတစ်ခေါက်ကမသားတစ်ခေါက်တည်းပိုးသွားပြီအဲ့ဒီလိုအဲ့ဒီလိုလှိုင်းမာစီကမူကြကြသရုပ်ခေါ်နေတာကိုအားဒီမှာအမတ်ကလေးထဲလိုက်တော့ဝိပဿနာရှင်ခေါ်နေရှင်းမှတ်မှုထက်နတ်ဘုဘောကလည်းအုပ်ကျမ်းပေါ်ချတဲ့အခါချတယ်ချတယ်လှုပ်ရမှုကလေးပြီးသွားဟောမဲ့ကုတို့အရူပပရိစေရဉဏ်လှုပ်ရမှုရုပ်ကိုသိတာကိုချတယ်ချတယ်စူးစက်
ဘယ်ဘက်လက်ပြည့်ပြည့်ညာဘက်လက်ပြည့်ပြည့်စိတ်ဆိုင်ပြီးတော့ကခြားတယ်ခြားတယ်နဲ့ရှုမှတ်ပြီးတော့ရှ िख ိုးဝိပဿနာဘာဝနာရှ िख ိုးနေဝိပဿနာရှ िख ိုးနေလောက်ရမှုယုတ်တိတော့ရူပပရိစ္ဆေညာဟောမဲ့ကုတော်1ဇေခုကရဏီလောက်ရမှုကိုသိတဲ့ညာမျက်စီပฏิဝေဒသာသနာသာသနာအမွေမဲ့ကုတော်တိပိုင်လိုင်းမာစီနေတိုင်းတာကျင့်သုံးကုသိုလ်ရေများများရအောင်စီးနေကန်းနဲ့လှုပ်ပဲနေတာဒါကြောင့်လိုင်းမာစီရဲ့ရောက်ရင်လိုင်းမာစီကခိုင်းတာလို့လိုင်းမာစီဘုန်းကြီးမခိုင်းတာဘာမှမလုပ်နဲ့ခိုင်းနေမြအကုန်လုပ်သမထဘာဝနာကုသိုလ်ဝိပဿနာဘာဝနာကုသိုလ်တခြားတခြားကုသိုလ်တွေအကုန်လုံးတိုးပွားပြီးတော့ချမ်းသာများကြမယ်တော့ပုံညာဏဘိတ်ခွေမာပါရိတ်တာဘိတ်ခွေအိုးချင်းသားချင်းသမီးများတို့ပုံညာဏကုသိုလ်တို့ကိုမာဘာရိတ်ထာမကြောက်ကြနဲ့ကုသိုလ်မကြောက်ပါနဲ့အခုကုသိုလ်ကြောက်ကြတယ်ကုသိုလ်လောက်ရမှသိကြောက်တာညစဉ်ညစဉ်ဒီမှာတက်တောင်တရား၄ပါးဘုရားရှိခိုး9မိနစ်တရားမှ3မိနစ်အနန္တ5ပါးအကျင့်မြတ်နဲ့ပူဇော်ဆုတောင်းအများဝေအဲနေ့တိုင်းအင်းရှိလူကို24နာရီမှမိနစ်30အချိန်ဒီကုသိုလ်အလုံးနဲ့သမထဘာဝနာဝိပဿနာဘာဝနာကုသိုလ်အလုံးနဲ့အသုံးချစမ်းပါတိုင်းဒီမှာကုသိုလ်အင်းရတက်ပြီးအဖက်ဖက်ကတိုးတက်အောင်မြင်ပါလိမ့်မယ်အဲ့လိုအောင်မြင်စေခြင်းလို့မူချပြီးတော့ကအုံနဲ့ကျင်းပြီးဗုဒ္ဓမြတ်စွာဘုရားရဲ့ကုသိုလ်လုံနည်းတွေအကုန်လုံးပေါ်လွင်အောင်လို့သရုပ်ခေါ်တယ်ကြုံခင့်မှပြည့်စည်သွားတဲ့ကုသိုလ်လုံနည်းတွေအခုမူမှန်မူကောင်းသင်ပေးလိုက်ပြီဒီနေ့တိုင်းအသက်တရှိကျင့်သုံးရမယ်သူများလည်းစင်ပွားသင်ပေးရမယ်တို့များလည်းသင်မပေးခြင်းဘူးအခုလိုင်းမာကြီးကသင်ပေးလိုက်တဲ့အတိုင်းကိုယ်တိုင်လည်းမကျင့်သုံးခြင်းဘူးဆိုရင်အဲ့ဒါကျွန်စိတ်မကုံလို့လို့ဘုန်းကြီးကအဲ့ဒီလိုပြောနေပါတယ်ဒါကျွန်စိတ်ဆိုတာမကောင်းဘူးမရှိတင်ဘူးဒိဋ္ဌာမန္တမံမိဂရဝံဝိပဿနာတရားအလုံးအာထုတ်သင်ပေးအာထုတ်ပါတထခဏငါဘုရားတို့မှာတော့အခါတာတော့ကုသိုလ်များများရရေးအဲ့ဒီကုသိုလ်တွေမှာမဲ့ကုသိုလ်ကအရေးအပါဆုံးတခြားတခြားကုသိုလ်ကမဲ့ကုသိုလ်ရဖို့အခြေခံမျှတာဖြစ်တယ်။မဲ့ကုသိုလ်ရရင်အခြေခံကုသိုလ်တွေကိုလည်းလုပ်မဲ့ကုသိုလ်လည်းရအောင်လုပ်။တထာဂတငါဘုရားတို့မှာတော့အခါတာရောနိဗ္ဗာန်ညွန်ပြယုံမျှတာစွန့်နိုင်ကြပါကုန်၏။ပဋိပန္နတို့မြတ်နိဗ္ဗာန်ညွန်ပြတဲ့အတိုင်းကျင့်ကြကုန်လျက်ဇာယိနောဝိပဿနာဉာဏ်မိမဲ့ဉာဏ်မိတို့ဖြင့်ဝိပဿနာဉာဏ်မိဆို1က14ပဲ။မဲ့ဉာဏ်ဆိုတော့အမှတ်15ဇာယိနဝိပဿနာဉာဏ်မိမဉ္ဇမိတို့ဖြင့်ကိလေသာမရှိဘူးရှုံမြိုင်နိုင်တော့သူတို့ဤသာနဲ့မာရဗာဏနာသိမင်းဝင်လက်တွင်မှပမောက်ခန္တီလောကြမယ်သိမင်းလက်ကလောတော့ချမ်းသာတာဘောဒါကြောင့်ပုံညာဏဘိတ်ခွေမာပါဟိတာကုသိုလ်မကြောက်ကြနဲ့ဒုက္ခသေတံဓိဝဆနာကုသိုလ်ဆိုတာချမ်းသာရဲ့နာမည်ကွဲ့တဲ့မြတ်စွာဘုရားကအဲချမ်းသာရဲ့နာမည်ကုသိုလ်ရရင်ချမ်းသာတယ်လို့ဒီလိုဆိုလိုတယ်ဟောင်းလေလို့မှတ်လိုက်တဲ့ကလှုပ်ထားပြီးတော့ရူပပရိစ္ဆေရာညံမေတ္တရာသက္ခုကရဏီဟောင်းလေလို့ခေါ်တဲ့လှုပ်ရမှုရုပ်ကိုသိပြီးမြင်လိုက်တဲ့ညံမျက်စိပေါ်လာပြီးမှတ်တော့ညံမျက်စိမေတ္တရာပဲအဲတမိနေဆိုတော့10မြက်အင်းတမိနေဆိုတော့မေပေါင်း60ဒီဘမသိခင်ချမ်းသာခြင်းနဲ့ကုသပေါင်း60အာတဝကယဝိဇ္ဇာအမတ်ဆင်ငါညံရတဲ့မဟာသောတာပန်မဖြစ်သေးလို့တန်လျာခရီးဆရာရင်အထက်တန်းလောဘောဘောင်းတမိနေရဲ့လှုပ်အားက360ဒါချမ်းသာတယ်ချမ်းသာတယ်ဒါကုသိုလ်ဆိုတာချမ်းသာရဲ့နာမည်ကုသိုလ်မကြောက်ကြနဲ့လို့ဘုရားမြတ်စွာဘုရားပြောတာပဲအခုဘုန်းကြီးပြောခဲ့တဲ့သက္ကစီဏီထဲမှာဝါသဘာမင်းဖြစ်တယ်ဝါသဘရဲ့ဦးကြီးဘိုးချုပ်ကြီးရှင်မင်းရောတိုက်ပွဲမှာကြဆုံသွားတယ်အဲဒီလိုဘိုးချုပ်ရာထူးနဲ့လူဘဝရှင်မင်းဆိုတဲ့တိုင်းပြည်အာဏာလက်ကိုင်းရှင်မင်းဘဝအာဏာလက်လောက်ရုံမြမကအသက်တောင်သေးပြီးတော့ကြဆုံရတာအကြောင်းရှာလိုက်တော့အဲဒီဘိုးချုပ်ကြီးကွန်းစားလို့ပဲတို့ရာကောမဇာရင်ထိုးမှုပါပါမပါပါဘာမှပြဿနာမပေါ်နိုင်ဘူးအခုတော့ကောဇာထိုးမှုမပါတော့ဟဲ့ကောင်ထိုးမှုပြန်ယူကြည်ဦးกว่าဆိုတော့ကို့တမ်းမဲ့ပေမင်းလွတ်သွားတာဗောအဲ့ဒါကြောင့်လှိုင်မာစီကဆေးလိကွန်းအပြက်ရှောင်ပါလို့
စည်းရုံနေတာဆဲလိုက်ကောင်အကြောင်းပြုတ်ပြီးတော့ကကိုယ်ဆိုးရုံပဲမဲ့ပင်မင်းနေအများကြီးရှိနေတယ်တဲ့ချမ်းသာရဲ့နာမည်ကုသိုလ်ကုသိုလ်ရရင်ချမ်းသာတယ်လို့ဒီလိုဆိုလို့တယ်အဲ့တော့မဲ့ကုသိုလ်တွေရရေးမျက်စီမဲစိတ်ဝမ်းမဲ့ချက်မှစိုက်ပြီးဖောင်းတာပိန်းနာကစားရှုမှတ်မဲ့ကုသိုလ်တွေယူလိုက်ကြပါဦး